ွန်ဒေတာမြေမူဝါဒရေးရာကော်မတီကနေဥဆောင်ရေးဆွဲထားတဲ့မြေမူဝါဒကိုအစီရင်ခံဖို့နဲ့အကောင့်အထက်ဖော်ရေးကော်မတီဖွဲ့စည်းဖို့ရည်ရွယ်ပြီးမွန်ဒေတာမြေမူဝါဒဆွေးနွေးပွဲတရားကိုမနေ့ကမြန်မာပြည်ပါတီတထုံခရိုင်တာနာချုပ်မှစတင်ကျင်းပနေပါတယ်တော့ရက်တာကျင်းပမဲ့ဒီဆွေးနွေးပွဲမှာတော့မွန်ပြည်ပြည်ပါတီမွန်ညီမျိုးရေးပါတီလူငယ်အမျိုးသမီးမော်လုံးမှုအဖွဲ့အစည်းကကိုယ်စားလှယ်တွေနဲ့စက်သုံးမျိုးနဲ့ကဒရခန်ကိုယ်စားလှယ်တွေအပါအဝင်အားလုံးပေါ်လူဦးရေတရားလို့တက်ရောက်ဆွေးနွေးနေကြပါတယ်။ဒီမြေမူဝါဒကိုပြီးခဲ့တဲ့2016စက်တင်ဘာလကတည်းကစတဲ့အကောက်အထည်ပေါ်လာတာဖြစ်ပြီးကိုဗစ် -19 နဲ့နိုင်ငံရေးအခြေအနေတွေကြောင့်နှစ်နှစ်ကြာတဲ့အထိလုပ်ငန်းစဉ်တွေနောက်နှေးကျကျသွားခဲ့တယ်လို့မွန်ဒေတာမြေမူဝါဒရေးရာကော်မတီကတာဝန်ရှိသူတို့ကအခုလိုပဲပြောပြလာပါတယ်။รถอีฟเราก็ตัดเรื่องมันก็ที่ปุ่นตะเกียบละทุนตะกาวันอาปอกน้ำตะทำนะเราจะทำที่ปุ่นปอกกับมันที่สักก็ชูกันนมเวลาตอนได้ถือสามโมงเราที่หนูกับน้าบ้านอยู่จอดาวสติมบาร์ดิหนูก็มอช่องหนูปุ่นตกลายดูเวลาตานก็โกลนแล้วแม่งโกลนฉักฉักโกลนปากลำสาวเสียสนะจนฉันจับกับเรียงใครกันนะตอนได้ซึ่งจู่ตอนได้โดนกับกาวมวนก็ปุ่นมอช่องโกลนกับปุ่นตกโกลนปูซอยกลอยแล้วแม่งแล้วแม่งฉักจับกับเวลาแต่ก้อนตาได้ก้อนตาได้ปุ่นโกลนเรื่องดูดิอดอกาวันสอนน้ำเลยก็ต่อมาดะชาแกละโดก็น้ำบางเองบางจมูกต่อเรื่องดูเวทกำต่อต่อไปข่าวเรื่องดูวันก็ต่อต่อเรื่องกำตัวไว้บางน้ำก็โลนเบิดตื่นจู่ยาหามุ่งมาปุ่นปุ่นก็ละคือฮารุบเราตัวต่อตัวตักแต่เราตัวต่อตัวเบิดตกลงเปลี่ยนปูต่อจะเรียงว่าเราဒီမြေမူဝါဒကိုမွန်ဒေတာမှာရှိတဲ့ရေမြေတစ်တော်ဒါငါတဘာဝပတ်ဝန်းကျင်နဲ့ဆက်စပ်တဲ့တဘာဝတန်ဆာတာတွေယဉ်ကျေးမှုအမွေအနှစ်တွေကိုရေရှည်ထိန်းသိမ်းကောက်ွယ်ဖို့ဒေတာအတွင်းတလိထုံတဲ့မြေပိုင်ဆိုင်မှုမြေအသုံးပြုမှုနဲ့မြေစီမံခက်ခွဲမှုကောင်းမွန်ဖို့အတွက်ရည်ရွယ်ထားတာဖြစ်ပါတယ်။ဒါကြောင့်ဒီမွန်ဒေတာမြေမူဝါဒကိုမွန်မျိုးသားညီလာခံတရက်မှာအတည်ပြုပြဋ္ဌာန်းနိုင်ဖို့မွန်ပြည်သက်ပါတီဘက်ကလိုလားနေတာဖြစ်ပါတယ်။ဘူဝထဲနောက်ကတိในก็ลืมก้อนก้าวมวนปุ้ยสมฮอดเกิดจีก้ามันเกิดรอบจอบตัวที่เกิดซอยกลอยก็แบบปัวซอยกลอยช่องช่องดมันอะไรตีมือเวทนาก็แต่ป้าต้นโดก็เป็นซอยกลอยก้อนก้าวเสียงตีก้อนไรพนกก้อนก้าวมุมบัวนุ่มจะเกิดที่แบบกล้าบุป้าต้นในมือตีแบบมือเวทนาหมดช่องแบบผมไอ้กบกูก็ใกล้เรือเกิดหมอกเรือทำตีแต่หมอกเรือโดก็แบบนายแบบคุ้งเอาก้อนก้าวพูนุ่มในแบบตอมก็ไต่ได้ดอกกวางใต้ได้ปุกดึงมอนมวยได้แต่หมอกเปรียโนไอ้ที่ดอกก็หมอกเปรียโนก็ที่แบบตังหาจางก็มือว่าแต่ใต้ได้โนตัวที่ไหนก็ปุกปุ้ยก็ที่ปุ้ยต่อปัดกบกูใกล้ๆได้ก็ที่ปุ้ยต่อหมอกเปรียโนป่ะนะဒါအပြင်တိုင်းရင်းသားတွေအနေနဲ့လည်းတကယ်လို့ဖက်ဒရယ်ပြည်ထောင်စုကိုတူထောင်နေဆိုရင်ကုတ်ကန်ကျမကိုရိုင်းဖန်တီးနိုင်ဖို့အတွက်ကိုဒီလိုမျိုးမြေမူဝါဒအပါအဝင်တခြားမူဝါဒအသီးသီးတွေလည်းရှိထားသင့်တယ်လို့နိုင်ပညာလည်းကဆက်ပြောပါတယ်။မွန်ပြည်သက်ပါတီမွန်ပြည်သူလူထုဒေသခံလက်ထမအစုအဖွဲ့မွန်ရက်ဖက်ဖွဲ့အစည်းကကိုယ်စားလှယ်တွေပါဝင်နေတဲ့ဒီမွန်ဒေသမြေမူဝါဒရေးရာကော်မတီကို2016ခုနှစ်ကဖွဲ့စည်းလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ဒလိထုံတန်းမြေအသုံးပြုမှုစနစ်အချက်လက်တွေကိုရရှိဖို့မွန်ဒေတာရှိမြို့နယ်၁၂မြို့နယ်နဲ့ကျေးရွာပေါင်း80ကျော်ကဒေတာခံတို့နဲ့တွေ့ဆုံမေးမြန်းမှုအပါအဝင်တွေ့ဆုံပွဲတွေအကြိမ်အကြိမ်ပြုလုပ်ပြီးတဲ့နောက်အခုလိုမြေမူဝါဒတရားထွက်ပေါ်လာတာဖြစ်ပါတယ်